ရန်ကုန်တိုင်းဒေသကြီးရွှေပြည်သာမြို့နယ်ဝတ်တရကြီးရွာမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ရုပ်ဖွဲ့ပွဲအခမ်းအနားကိုပြီးခဲ့တဲ့ဩဂုတ်လ2ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်ပါနာပါတယ်ခင်ဗျာဒီခန်းနာမှာရွှေပြည်သာမြို့နယ်ညီလာခံကျေးပွရေးကော်မရှင်ဥက္ကဋ္ဌဒေါက်တာစိတ်ဝင်းရဝီတိုင်းညီလာခံကျေးပွရေးကော်မရှင်ဥက္ကဋ္ဌဦးတင်ရှိန်နဲ့ NLD မှတခြားတော်ဝင်ရှိပုဂ္ဂိုလ်များတက်ရောက်ခဲ့ပြီးကျေးရွာမှာပါတီဝင်များနဲ့တခြားစိတ်ဝင်စားသူစုစုပေါင်း300ကျော်တက်ရောက်ခဲ့ပါတယ七月啊，准备办的嘞，卢木给说，我话过，批新上月批布呢。NLD Party 呢，把这老上年嘞，说了个，七月啊，批度的调第四波段，啊，苦了我这样嘛 ，NLD 有眼我不开闭，也嘛比那边嘛嘞 ，NLD Party 有眼我识破了西洋比亚吧嘞。NLD Party 呢，老早对南安一片，老早便把南安一个老上南安对嘞，第六七嘞对一天有眼会进去叫叫家开吧嘞。ဒီလိုကျိုးတဲ့ဘာရုံနေလဲဘာဆောင်နေလဲဆိုတာကိုဒီလိုလည်းနေတဲ့ဒီလိုဖြစ်ကြအောင်ကျွန်တော်တို့ဆွေးနွေးပေါ်ပေါ်ရအားဖို့ဆိုပါတယ်ဘာသာကျွန်တော်တို့ဒီကြီးပါလာတိုင်နိုင်ပြီးတော့ဆက်လို့ဒီကျွန်မတွေဖွင့်ရခြင်းကျေပြတ်ပါချီလက်ဒေတာရှိဆင်းရဲသားလူဒန်းစားတွေရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲပြဿနာရပ်တွေနဲ့လက်မျိုးတွေမတရားသိမ်းဆည်းခံရမှုအလူခွေရေးဆိုရှိုးနှံ့နာမှုတွေနဲ့ပတ်သက်ပြီးNLD ပါတီအနေနဲ့ပြည်သူတွေထဲကိုတည်တည်ဝင်ဝင်ဆောင်ရွက်နေကြောင်းသိရပါတယ်ခင်ဗျာကျွန်တော်ပြောချင်ရင်ဒီလိုဖြစ်ပါတယ်ခင်ဗျာ